ကျွန်တော်က1850 battery ပေါ့နော်1850 battery ရှစ်လုံးဆက် PowerBank TypeC တခုမှာထားရပါဗျာမှာထားတော့ဒီ PowerBank လေးကိုဘယ်လိုဆင်လဲဆိုတာကျွန်တော်လုပ်ပြပေးမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့လိုက်ကြည့်ပေးပါဦးဒီထဲမှာပါတဲ့ဟာတော့ circuit board ခုပါမယ်ပြီးတော့ဒီမှာ display ကိုကားတဲ့ကာဗာဖုန်းလေးခုပါမယ်ပြီးတော့ကာဗာလေးနှစ်ခုပါမယ်ပြီးတော့ battery နဲ့ circuit board ကြားမှာခံမယ်အပြားတစ်ခုပါမယ်ပြီးတော့ casing လေးတစ်ခုပါမယ်ပြီးတော့အပြင်ခေါင်းလေးတစ်ခုပါပြီးတော့ဟောဒီမှာခလုတ်ကလေးရဲ့ net လေးလေးလေးပါမယ်ဆိုတော့ okay let's go ဆက်လိုက်အောင်ဒီ battery တွေကိုဆက်တဲ့အချိန်ကျရင်သုံးတဲ့ nickel stride လို့ခေါ်တဲ့ဒါ nickel အပြားလေးပေါ့နော်ဒီဟာလေးနဲ့1850 battery ပေါ့နော်ဒီ battery တွေကဘယ်ရလဲလို့သိရင်ဘယ်ရလဲလို့သိရင်ဒီမှာပေါ့နော်ဒါက laptop battery ပေါ့ laptop battery ကိုကျွန်တော်တို့ကခွဲလိုက်တယ်ပေါ့ဗျာခွဲတော့တို့ရှိရပါ6လုံးတွဲ battery ရှိရ4လုံးအတန်းလိုက်ရှိတယ်ပြီးတော့5လုံးနေလည်းရှိရဆိုပြီးတော့ဒီ battery ရဲ့တစ်လုံးစီမှာသူကbattery ရဥမာအပြင်2000 mAh ရှိရဥမာအပြင်မီလီထွန်းမယ် LED မီလီထွန်းမယ်4နာရီသုံးဟုတ်5နာရီခံမယ်ဆိုတဲ့သဘောပေါ့သူရဲ့ capacity စွမ်းရည်ပေါ့နော်ဆိုတော့ mAh ကတစ်လုံးနဲ့တစ်လုံးမှမတူဥပမာအပြင်ဒီလိမ်မော်ရောင်လုံးနဲ့ဒီခဲရောင်လုံးကလည်းတူချင်မှတူမယ်ဒီလိမ်မော်ရောင်လေးက2000ပဲရှိရဆိုရင်ဒီခဲရောင်လေးက3000လည်းရှိမယ်1000ကျော်လည်းရှိမယ်စသဖြင့်ပေါ့နော်ဒီနေရာမှာကျွန်တော်တစ်ခုလောက်အချံပေးချင်တာကအခုဒီကျွန်တော်တို့ရဲ့ဒီပေါ့နော်ဒီနီးနားဆိုင်တွေမှာတွေးနိုင်တဲ့ဗတ်တီအမျိုးအစားပေါ့နော်ဒီအကောင်ဆိုရင်ဒါဆိုရင် PowerBank လုပ်ဖို့တချို့ဆိုဝယ်300ရှိတွေးဘူးတယ်ကွာဆိုတော့ဒီဟာမျိုးတွေကိုမသုံးဘူးကျွန်တော်အကြံပြုချင်တယ်ဘာလို့လဲဆိုတော့ဒီ3600 mAh ဆိုတာကတကယ်တမ်းအပြည့်ပါတာမဟုတ်ဘူးသူကအများဆုံးပါမှာ300လို့500လို့600လို့ maybe 600ဆိုတာတော်တော်ရှားပါတယ်300 400လောက်ပဲပါတာပါဆိုတော့ဒီတစ်လုံးရဲ့ဈေးကလက်ရှိဆိုရင်2000ကျော်လောက်ရှိရပါဒီ2000ကျော်ပြေးဝင်ဝင်စားကျွန်တော်တို့ဒီ lithium battery အသုံးပြုသူများဆိုတဲ့ page တွေလည်းရှိရဒီလို page တွေမှာတွားပြီးတော့ဂျပန်ကျဆိုတာလည်းတချို့ဂျပန်ကျရကြတော့စပိန်မှာသုံးတဲ့ battery ပေါ့နော်စပိန်မှာသုံးတဲ့ battery မှာလောက်ထားသူအဲ့ဒါတွေကိုပြန်ခွဲပြီးတော့ဂျပန်ကျဆိုပြီးတော့ MACP ရောင်းတာလည်းရှိရ MA မစစ်ဖဲနဲ့ဒီတိုင်းအန်စင်းရောင်းတာလည်းရှိရဆိုဒါတော့မိတ်ဆွေရဲ့ရွေးချယ်မှုပေါ့နော်ပြီးတော့ MH ကလည်းမိတ်ဆွေရဲ့ရွေးချယ်မှုပါပဲဘာလို့လဲဆိုတော့2000သုံးမယ်1000ကျော်ပဲသုံးမယ်ဥပမာ3000ကျော် MH လုံးနေသုံးမယ်ရှင်းပြောရရင်ကွာ MH များရင်ပိုကြကြခံတယ်ပေါ့ခုတော့ဒီကောင်လေးကိုကျွန်တော်ခွဲတော့ဒါပေမဲ့အရင်ခွဲပြီးသားအလုံးတွေကထုတ်သုံးလိုက်ပါပြီဆိုတော့ဒါလေးပါMH ကတော့ခံမှန်းအပြင်တစ်လုံးမှာအနည်းဆုံး2000 mAh ရှိပါတယ်2000 mAh ရှိပါတယ်လောလောဆယ်ကဒီတစ်လုံးကတော့ကျွန်တော်မစစ်ထားပါဘူးမစစ်ထားဘူးဆိုတာတေချာတာတော့ဒါလည်း1800 1900ဝန်းကျင်တော့ပါမလို့တော့ကျွန်တော်ထင်ပါတယ်ဆို mAh မတူလဲတွဲလို့ရပါတယ်ဒါပေမဲ့ကျွန်တော်အသေးလေးရှင်းပြမယ်ဆိုရင်ဒီရဲ့ capacity mAh တွေပေါ့နော်ဥပမာဖြင့်ဒီတစ်လုံးကို2000အကြမ်းများအဖြစ်ပေါ့နော်တွားတာဆိုရင်ဒီ2000တစ်လုံး2000နှလုံးဆိုရင်4000ဖြစ်သွားမယ်2000သုံးလုံးဆိုရင်6000ဖြစ်သွားမယ်ဆိုဒီလိုပေါ့အကြမ်းမြတ်တွက်ရင်လည်းသူကကျွန်တော်ဒီ PowerBank နေမှာတွဲတဲ့နီးရဆိုရင်သူတို့က parallel လို့ခေါ်ပါပေါ့နော် parallel battery set နီးပေါ့ parallel နီးသူတို့ကပါလဲဆိုတော့အပေါင်းဒီလိုပေါ့ကျွန်တော်အလွယ်လေးရှင်းပြရမယ်ဆိုရင်ဒီလိုပေါ့ဒီမှာအပေါင်းအနှုတ်သူ့ရဲ့ဘိုးရဲ့တန်ဖိုးက 3.6 ပြောင်းသွားမှာမဟုတ်ခိုင်းနဲ့သူ့ရဲ့ mAh capacity ကတိုးသွားမှာဖြစ်တယ်ကျွန်တော်ခုနပြောခဲ့တဲ့ဒီနှလုံးပေါ့ sorry ကျွန်တော်ခုနပြောခဲ့တဲ့ဒီတစ်လုံး2000ဆိုတဲ့ mAh ကပေါင်းသွားမှာဖြစ်ပါတယ်ဆိုတော့တစ်လုံး2000 4လုံးဆိုတော့8000ပါ8000 mAh ပေါ့နော်
ဘယ်လိုတွဲလဲဆိုတော့ကျွန်တော်နဲ့တူတူလိုက်ကြည့်ပေးပါကာဘာလေးပေါ့ကာဘာလေးနဲ့ဘက်ထရီရှစ်လုံးနဲ့နေရာလေးအရင်အစမ်းချကြည့်မှာပေါ့နော်ရှစ်လုံးလေးလုံးရှစ်လုံးအစမ်းချကြည့်မယ်ဆိုရင်သူကဒီလိုလေးပေါ့ဒီလိုလေးနေရာမှာပေါ့โอเคမြင်လားတူပြဟုတ်โอเคဒီမှာဘက်ထရီလေးလုံးဒါဘက်ထရီရဲ့အပေါင်းဘက်နော်ဒါကိုအနှုတ်ဘက်ချင်းလို့သိထားပေးပါဆိုတော့အပေါင်းချင်းတွဲမယ်နှုတ်ချင်းတွဲမယ်ဆိုတော့ကေတင်ရဲ့အနေထားရဒီလိုလေးတောင်းမှာဖြစ်ပါတယ်ဆိုတော့ကျွန်တော်ကဒီ nickel plate ကိုအရင်ဆုံးတိုင်းပြီးဖြတ်မှာဖြစ်ပါတယ်ဒီကောင်နေမှာကသူက nickel ဆွဲထားတဲ့ nickel plate ကို support ရိုက်ထားတဲ့အနေထားပေါ့နော်ခဲမတုံးထားဘူးကျွန်တော်ဒီမှာ support ရိုက်တဲ့ဆက်မရှိတော့ဒီ nickel plate ကို nickel plate နဲ့ battery နဲ့ကိုခဲနဲ့ဆွဲမှာဖြစ်ပါတယ်ဘယ်လိုဆွဲတဲ့ပုံစံဘယ်လိုဆွဲရမလဲဆိုတော့လေကျွန်တော်တခါတည်းပြောပြတော့ပြမှာဖြစ်ပါတယ်ကျွန်တော်ကဒီအစီပလင်းပေါ့နော်ဒီ nickel plate နဲ့ဒီ18650 battery ရဲ့ကောင်းမှခဲဆွဲအောင်လို့တကြံဒီဆေးရည်မရှိဘူးဆိုရင်တချို့ကဘယ်လိုသုံးလဲဆိုတော့ဒီဟာလေးကိုဒီထက်ရကောင်းလေးကိုသူတို့ကဒီမျိုးဓားလေးနဲ့ပေါ့နော်ချစ်လိုက်တယ်ကြမ်းလေးဖြစ်သွားတဲ့ခါကျရင်ဒီထင်းရှူးစီလေးနည်းနည်းဒီပေါ်မှာအောင်ပြီးတော့ခဲဆွဲအောင်လုပ်တဲ့နည်းရပါတယ်ဒါကတော့support ရိုက်တဲ့ဆက်မရှိဘူးခဲပဲဆွဲတယ်ဆိုရင်ခဲနဲ့ဆွဲလို့ပုံစံမျိုးလုပ်ပါတယ်တချို့ဒီရိုင်းရိုးရတာခဲမဆွဲပါဘူးဒီတိုင်းပေါ့နော်ဒီတိုင်းရိုးရတာခဲဆွဲမှာမဟုတ်ပါဘူးဒီအရေးလေးသုံးရင်တော့မသုံးရင်ကျွန်တော်ပြောသလိုဓားလေးနဲ့ချစ်ဖင်ဝင်လဲဓားလေးနဲ့ချစ်ပြီးထင်းရှူးစီလေးတုပ်ပြီးခဲနဲ့တိုးရမှာဖြစ်ပါတယ်ဒီမှာဘက်ထရီမှာခဲဆွဲအောင်လို့ကျွန်တော်ဒီအရေးလေးစကိုတင်လိုက်မယ်ပြီးရင်ခဲကိုလေးဒါကန်မယ်မြင်တဲ့အတိုင်းပါပဲခဲလေးပုံသွားပါပြီဒါကိုခဲဆွဲသွားတယ်လို့ခေါ်လို့ရပါတယ်ဒီတချို့ဆိုရင်ဒီအောက်မှာဒီငြိမ်အောင်လို့ပေါ့နော် battery holder လေးသာရှိတယ်3D pen နဲ့ထုတ်ထားတာလေးလည်းရှိရပါတော့အဲ့ဒါလေးလည်းဝယ်သုံးလို့ရပါတယ်အဲ့တော့မရှိရတဲ့လက်နဲ့ပဲဒီတိုင်းဝယ်ဖို့ငြိမ်အောင်ကင်ပြီးသုံးမှာဖြစ်ပါတယ်တော့ဒီလိုမျိုးလေးဒီလိုကြောက်တိုင်းပြည့်ပြီးတော့တားပြည့်တယ်ကဲတော့နော်ပြန်တော့အဲ့လိုအောင်တလုံးလည်းဒီနိုင်ဒီပုံစံတိုင်းလေးပဲဆက်တွဲသွားမှာဖြစ်ပါတယ်အဲ့တော့လေဒီလိုတန်းလေးတန်းအောင်ဆက်မှာဖြစ်ပါတယ်ဒီလိုပုံလေးရှားသွားပြီပါနော်ကြည့်ရပါခိုင်ပါလေcase တဲမှာအငြိမ်လေးနေမယ်လို့ဆိုတော့တောင်းတန်ရောဒီခဲကိုတိတ်မဆွဲရအောင်တောင်းအောင်ပေါ့နော်ပြီးတော့အခုဒီဘက်ဒီအနှုတ်ဖက်ကိုလည်းထုံလေးလောက်အောင်တွဲပါလား
Okay, đi đâu? Bật phí đấy. Dạ rồi, thì so nắp thẳng thì cho này là hai điều. Nhập lại. Thì bắt nó đấy. Thì lưu đấy. Sau này nó support ai xem đồ về nè, khe này về, ní cái plate, bia này nè, bắt thì set để bông ra này phía phải. Mấy suy là đây là chỉ bộ. Okay, nó đã lấy luôn nè. Kun cả time này. Bia sắm rồi nó. Okay, let's go. Okay. Cái package đi, ra tao rồi. Đi luôn vào. Đấy, đi luôn đấy. Nó cứ ra đi. Còn được tâm này cho đó. Đây là số ở đây. Bong no số đó. Đi mà. No, hiện trời mà bỏ nó. Okay, no hiện trời bố. Đã nấu bong nhận trời nấu nồi nhé rồi bị vậy. Okay. So. Chỗ liên của lựa nhé snap đấy nó gì mà cái tali kita lại sọt mặt vòng chỗ okay. Đi mà bỏ sạc cái bầu lửa đấy, khe lý đồ vào mấy, P plus P minus phải không nó, P plus rồi đó, battery ở bỏ, P minus là battery ở bỏ, khe lý P bầu lửa. So, vô lấy cái tay. Ok. Này là vào đấy, vào lên đó. Battery này, sao cái này chạy để chúa, chi này để lâu cây bỏ nó, cây chi này để cho nó, cây để sẽ khai ra đó, thay vì đó mà quay màu, sau đó chỉ là cái chú liu, tên này phải bao bọc. Rồi đi của nó.
Oh, closely go. So, repeat. Okay, ini dia kita apa? Ini dong ini. Ya, ini apa? Tadi aja. Tadi, ini seperti kita loh. Push tetap. Alle, lupa. Tadi. Gitu ya.